ပြန်ပြန်လာမယ့်မင်္ဂလာပါချီမူပီကိုင်းတဲ့ဖန်ပြန်လဲကျေးဇူးလိုက်ပါတယ်တကယ်တိစပ်ပြီးသွားမယ့်စကားလေးကတော့ကိုဖူပန်နာသဘောရဒစ္စနီရဲ့အပိုင်း15ဆက်ချဆက်ကုန်ပဲဖြစ်ပါတယ်ဇလိုင်းရဲ့ဆာမာတော့ငကားသူရဲ့ကောင်ပုံနဲ့သူရဲ့တပည့်တွေကမင်းသမီးလေးရှန်ရှိတဲ့တန်ပီစီကိုထောက်ခေါ်လာခဲ့ပြီးတော့မမွန်ဒီရွာလေးရဲ့ပတ်မှာလဲပိုရိုထပ်သွားပြီးတဲ့ရေနှင်းငယ်ချာမှာ
ပြီးတော့ဒေါ်ရဲမရှိတဲ့ထူးဆန်းတဲ့နေရာတစ်ခုကိုလည်းတွေ့တော့ခဲ့ကြပါတယ်။ပိုရိုကလည်းအဲ့ဒီနေရာမှာပဲအနာယူဖို့အတွက်ပြောနေခဲ့ပြီးတော့ပိုရိုရရှိလာတဲ့နေရာကတော့တတ်ထူးထူးဖို့ရဲမိုင်းနဲ့တစ်ခုဖြစ်နေခဲ့ကအားလုံးရဲ့ဘက်မှာလည်းအောက်ဆောင်နေပဲကြီးနေခဲ့ကြပါတယ်။ထို့ချိန်မှာပဲမိုင်းနဲ့မရှိတဲ့မြတ်တော်ကောင်ကပိုရိုစီကိုရရှိလာခဲ့ပါတယ်။အဲ့ဒီမြောက
ဒီနေ့ကျွန်တော်တို့ကပုံမှန်ကြည့်တဲ့အဖြစ်ကြောင့်ကိုပြန်လဲရှင်းပြနေခဲ့တာဆုံးခုကိုပဲပါမလဲ။ဘိုးရဲ့ပြဿနာတွေကိုကြားပြီးတော့ရှင်းနေခဲ့ပါတယ်။တကယ်တမ်းမှာတော့ပိုးတို့နဲ့လူရှင်တွေရဲ့ဆုံးခုကိုငါသူရဲ့ကောင်းဆုံးခုကိုမနေပဲနဲ့ပြသနေခဲ့ကိုကပြရတယ်။လူရှင်နဲ့ဆုံးခုကိုတာအဖြစ်နေခဲ့ပါတယ်။ဒီဟာနဲ့ပါမလဲသူတို့ကိုကူညီပေးတဲ့ဆုံးခုကိုခြေတူတည်နေ
ဒီကိစ္စတွေကအိမ်မက်တခုသားဖြစ်တယ်မဲ့တရှိတော့ခဲ့ကြပါရယ်။ညီမနဲ့သူရဲ့ဖွဲ့သားတွေကလည်းအဲ့ရကနေပြီးတော့မှနှုတ်ထားဖို့အတွက်ကြိုးစားနေခဲ့ကြပါရယ်။အချိန်တွေတစ်ပြေးပြေးကုန်းဆုံးလာခဲ့ပြီးတော့ညီမနဲ့ရဲ့ဗမာလေးစတဲ့သတိထားမိလာခဲ့ကြတာ။ဒီကိစ္စတွေကအိမ်မက်တခုသားဖြစ်တယ်မဲ့တရှိတော့ခဲ့ကြပါရယ်။ညီမနဲ့သူရဲ့ဖွဲ့သားတွေကလည်းအဲ့ရကနေပြီးတော့မှနှု
သူတို့ရဲ့နောက်ကိုထပ်မံလိုက်မိခဲ့တာကံကောင်းစွာနဲ့ပဲပိုတို့ကမိုင်းနှွေရဲ့အပြင်ဘက်ကိုရောက်ရှိလာခဲ့ပါတယ်။ဆုံးခုံကတော့ပိုတို့လိုမျိုးအပြင်ကိုထွက်လို့မရဖြစ်နေခဲ့ပြီးတော့မိုင်းနှွေရဲ့ဝင်ပေါက်ကလည်းဆုံးခုံထွက်လို့မရအောင်တားဆီးနေခဲ့ပါတယ်။ပိုတို့ကလည်းသူတို့ကိုနားစရာပေးတဲ့အတွက်ဆုံးခုံကိုကျေးဇူးတင်ကြောင်းပြောနေခဲ့ပြီးတော့ထပ်မံခီးထွက်လာခဲ့တာသူတို့ထွက်သွားပြီးတဲ့အချိန်မှာပဲဆုံးခုံကလည်းမိုင်းနှွေရဲ့အပြင်ကိုထွက်သွားလို့ရခဲ့ပါတယ်။အကြံပေးပုဂ္ဂိုလ်မင်းကြီးရှိရဲ့ဘက်မှလည်းပန္နာဝဝနေစီကနေပြီးတော့မာဆာဆောင်ကိုလက်ခံရရှိခဲ့ပြီးတော့အဲဒီစားကတော့မမွန်ဒီရွာလေးစီမှာဖြစ်ပျက်နေတဲ့ရေပြဒနာအကြောင်းကိုပဲပြောပြထားတဲ့အစားလေးပဲဖြစ်နေခဲ့ပါတယ်။မင်းကြီးရှိကလည်းမကောင်းတဲ့အခြေအနေတစ်ခုကိုထုတ်လိုက်ပြီးတော့သူ့ရဲ့အဆောင်တွေကိုလည်းရွာလေးစီကိုလွတ်ခဲ့လိုက်ပြီးတော့အပိုင်ဆန်ကလည်းဒီမှာလည်းပြီးဆုံးသွားခဲ့ပါတယ်။အပိုင်ဆန်ချောင်းမှာတော့ပိုတို့ရဲ့ဖွဲ့လေးကဆုံးခုံရဲ့လက်ကနေပြီးတော့မှထွက်ပြေးလာခဲ့ပြီးတော့တောင်ကြားထဲမှာရှိနေတဲ့မြေဒစင်းစီကိုရောက်ရှိလာခဲ့ကြပါတယ်။ပိုကလည်းဒီနေရာကထူးဆန်းနေတဲ့ဖြစ်ကြောင်းပြောနေခဲ့ပြီးတော့တခြားတစ်ဘက်ကိုကြည့်လိုက်ခဲ့ကသူတို့စီကိုလာနေတဲ့လေဂျီတစီကိုလည်းတွေ့မြင်သွားခဲ့ပါတယ်။ပိုနဲ့နူဟိုင်းတို့ကလည်းလေဂျီကိုရက်ပေးဖို့အတွက်အော်ပြောနေခဲ့ပြီးတော့ထူးဆန်းစွာနဲ့ပဲလေဂျီကလည်းသူတို့ရှိတဲ့နေရာမှာရက်သွားခဲ့ပြီးတော့ပိုနဲ့သူ့ရဲ့တမဲတွေကလည်းလေဘော်ကိုတက်ဖို့အတွက်လှူဆောင်ခဲ့လိုက်ကြပါတယ်။လေဘော်မှာပါလာတဲ့အဆောင်တွေကလည်းငကားသွေးကပုံမှန်အသိရှိသွားခဲ့ပြီးတော့အလုံးကကြိုးစုံနေခဲ့ကနူဟိုင်းတို့ရဲ့ဘက်မှာတော့လေဘော်ကိုတောက်ခဲ့မရခဲ့ပါဘူး။ပိုကလည်းနူဟိုင်းတို့အဖွဲ့ကသူနဲ့တူပါလာတဲ့ဖြစ်ကြောင်းရှင်းပြနေခဲ့ပြီးတော့လေဘော်ကအဆောင်တွေရဲ့ဘက်မှာတော့ပိုရှင်းပြတာတွေကိုလည်းနားမထောင်ခဲ့ကြပါဘူး။ဒီလိုနဲ့ပဲလေကြီးကထွက်ခွာသွားခဲ့ပြီးတော့နူဟိုင်းတို့ကလည်းကုန်းမမှာပဲကျန်နေခဲ့ကအဲ့ဒီလေကြီးရဲ့နောက်ကိုလိုက်သွားဖို့အတွက်စီစဉ်နေခဲ့ကြပါတယ်။နူဟိုင်းတို့ကလည်းဘယ်သူမှမသိအောင်လေဘော်ကိုခိုးတက်လာခဲ့လိုက်ကြပြီးတော့သူတို့ရဲ့ဆရာပို့ဝှချဖို့တလုံးနေခဲ့ကကန်စားနေပဲသူတို့ခိုးဝင်လာတာကိုအဆောင်တွေကသိရှိသွားခဲ့ပါတယ်။နူဟိုင်းတို့ကလည်းသူတို့စီလာနေတဲ့အဆောင်တွေကိုပြန်တက်ခိုက်နေကြပြီးတော့အဆောင်တွေရဲ့ဘက်မှလည်းနူဟိုင်းတို့ရဲ့အဖွဲ့ကိုအသားလေးပဲဖန်စီလိုက်နိုင်ခဲ့ပါတယ်။နူဟိုင်းတို့ကိုလည်းလေရဲအောင်မှရှိတဲ့အချုပ်ခန်းတွေကိုထည့်ထားလိုက်ပြီးတော့အဲ့ဒီချုံကရေတစ်ဖက်မှာရှိနေတဲ့ဂျဖတ်လူဆိုးကြီးတို့နဲ့လည်းတွေ့သွားခဲ့ပါတယ်။ဂျဖတ်လူဆိုးကြီးကလည်းလူဟိုင်းတို့ကိုနှုတ်ဆက်နေခဲ့ပြီးတော့နဂါသူရဲ့ကောင်ပိုရဲ့အကြောင်းကိုလည်းမေးနေခဲ့ကလူဟိုင်းတို့ရဲ့ဘက်မှာတော့သူကဒီလေရဲ့အထွေအထည်ဖြစ်နေတဲ့အကြောင်းကိုလည်းပြောပြောခဲ့ပါတယ်။တစ်ဖက်မှာတော့ပိုကသူ့ရဲ့တပည့်တွေဖက်ခန့်အမှန်တည်သွားခဲ့ပြီးတော့အဆောင်တွေကိုတိုက်ခတ်ကလေရဲ့အောက်ကိုပြေးဆင်းသွားခဲ့ပါတယ်။သူ့ရဲ့တပည့်တွေကိုကယ်ပေးဖို့အတွက်လုံနေခဲ့ပြီးတော့အခြားခန့်မှာရှိနေတဲ့ဂျဖတ်လူဆိုးကြီးကိုလည်းမြင်တော့ကသူ့ကိုပါတပါတယ်ကယ်ထုတ်ပေးခဲ့လိုက်ပါတယ်။ကျမကြီးကလည်းပိုကိုကျေးဇူးတင်ကြောင်းပြောခဲ့လိုက်ပြီးတော့ဒီကနေ့ထွက်လို့ရမယ့်နေလန့်ကိုလည်းသူသိတဲ့ဖြစ်ကြောင်းကိုပြောလိုက်ပြီးတော့ပိုတို့ကိုလည်းလမ်းပြပေးခဲ့လိုက်ပါတယ်။အနောက်ကနေလိုက်လာနေတဲ့အဆောင်တွေကိုလည်းခက်ခွဲဆန်နေပဲကြောပြက်လာခဲ့ပြီးတော့ဒီနေ့ဝေးရစီကိုလည်းရောက်ရှိလာခဲ့ကြပါတယ်။ပင်ကူကြီးကလည်းဖျားကျောင်းထဲကိုပြန်ရောက်လာခဲ့ပြီးတော့မစ္စတာပင်တို့ကိုလည်းဖျားကျောင်းထဲကရေကန်ကြီးစီကိုခေါ်သွားပေးခဲ့ကမစ္စတာပင်တို့ကြည့်နေတုန်းကပဲရေကန်ကြီးထဲမှာရှိတဲ့ရေတွေကပြောက်ကွက်သွားခဲ့ပါတယ်။မစ္စစ်ရှိရဲ့ဘက်မှာလည်းထူးဆန်းတဲ့နေရာတစ်ခုကိုရောက်ရှိနေခဲ့ပြီးတော့အဲ့ဒီထဲမှာလည်းအနည်းရောက်ကြတော့ဒီတစ်ခုနဲ့လဲစကားပြောနေခဲ့ကအပိုင်ဆက်ချက်ကလည်းအဲ့ဒီမှာပဲပြီးဆုံးသွားခဲ့ပါတယ်။အပိုင်ဆက်ကမှာတော့လေဘော်ကနေပြီးတော့မှထွက်ပြေးလာတဲ့ပိုတို့ကတဲကန်နာရတစ်ခုတည်းကိုရောက်ရှိသွားခဲ့ပြီးတော့မင်းသမီးလေးရှန်နေတိုင်းနဲ့တမ်းမီကိုလည်းလက်လိုက်ချဖွေနေခဲ့ကကဲဆိုးစားနေပဲတဲကန်နာရကတမ်းမီနဲ့ထပ်မံတွေ့သွားခဲ့ပါတယ်။
Emosi jualan ya pemarau, yesha bahu nih pada birau, soalnya dia menikah jaga. Misalnya sih aku leh, wong esam nih awa, yosi laki pare. Turu aku leh, minum ilir shanga, lu leh dia pihca, biok leh birau. Lu apa pihca yosi mana aku leh, biok kah nikah, misalnya shanga leh. Tuku ku mana mana disi laki pare. Agar tuh ya kamu buru ya pemarau, dekai naya kah, temyari nih, dekai buru lu sah mikir birau. Nuhai nuhai pada macin ini, pada wong ini bau ku, di laki kah, temyari ya pemale, caje me bau ku, yudi pihca pare. Turu ya pihca soni deh, pihenga bau nih dunia kira pih birau. Aku boleh dulu ya pilih lu tiada kata, tak kah ni dah boleh, ya kah ngeh barai. Pune cari dulu boleh, demi hari kah jele damai ni kah cabiro. Dulu ni nyata tu sabu dua api kah ni kah barai. Demi hari ya bermalah dulu cobi kah jele api biar dekoh jele biar ni kah biro. Deka na ya demi sini de. Nau dia mesti jadi kah ya cang boleh, thamai biar kah barai. Dulu ni kah le, hari mesti jadi ya ni aku mungkin lah biro demi hari ya bermalah. Dulu tu je ni de, mesti jadi ya ni aku lebih api kah lagi kah. Kuru kubi ni kah cang mulu alung kah le, aku tak kah barai. Fenungale, hari guji dek gua nak ke biro. Dia macam ni dek, mesra jigo le, tuaya jisuk ke kah. Tengah ni maro, demi hari biro le, mesra jisura kah. Ni pun saya pilih dek, negara kau mesra pilih ke bare. Fenungale, negaji ni sekapio buat dua lusang ke le biro. Negaji apa malay, fenung guji kah sekapio ke bare. Fenungale, apa macam ni dek, luri ya canggu pilih ni ke biro. Negaji apa malay, apa macam luri ni tuh jin ya canggu pilih kah, kuih apa macam le. Ni asalong ah thola ke le jabare. Demi hari kah le, fenung ni mesra jisura kah buat biro, ayo ni ke kah, fenungale. Demi hari gua macam jauh buat dua jauh ni ke bare. Fenungale, demi hari negaji tu ya jaga, jadi hari ko kubiro pihsi pike biro. Negaji ni demi hari kali pihal biro, demi tak ke cabare. Negaji kali buru ko jitu dina biro ni ke biro, buru ya pemale. Selagi itu lagi lagi nasung maro, mana misi ni cai ne, tapi si ko yoshi doy ne be. Apa isa ko ngale dini amabe pisang tak ke bare. Kudu sa biro selagi ko cai ne tadi solusi, na lagi ke buru nasung lagi bare. Orang biro tu ni dia bukan solusi lagi nasung lagi ne. Kau tu ni lagi ko pesen jawab sih lu sudah ambil lagi bare.